ညောင်လေးပင်ကအိမ်တွေကိုစီမှာမိမိထောက်ခံတဲ့ပါတီအလံတွေထောင်ထားကြပါတယ်။ညောင်လေးပင်မှာတော့ NLD ပြည်ခိုင်ဖြိုးပါတီအမျိုးသားတိုးတက်ရေးပါတီတိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီနဲ့မြန်မာနိုင်ငံတောင်သူလယ်သမားဖွံ့ဖြိုးတိုးတက်ရေးပါတီတို့အပြိုင်အဆိုင်ဖြစ်နေကြပေမဲ့ပြည်သူတွေကဘဲပါတီကိုရွေးချယ်ဖို့ပိုအားတန်နေတာလေ။ညောင်လေးပင်မျိုးမှာအလုံသမားလယ်သမားကိုအခြေခံထားတဲ့ပါတီမျိုးအင်အားကြီးပါတီတွေဖြစ်တဲ့ NLD နဲ့ USDP တို့နဲ့အတူလူလူထောက်ခံမှုကအပြိုင်ဖြစ်နေတယ်လို့ဆိုလာသူကတိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီကဦးကြည်လွင်ပါမဲဆက်စီယုံမှုကတော့ရှေ့အနေနဲ့ဆက်ပြီးတော့ညောင်လေးမျိုးနဲ့မှရှိတဲ့ကျွေးရောင်ဆောက်တဲ့တတိုင်မှာရှိတဲ့ကျွေးရောင်အကုန်လုံးအကိုတို့ဟောပြောဝက်တွေဆင်းတယ်လေတနေ့ကို2နေရ3နေရအကုန်လုံးဆင်းတယ်ဆင်းပြီးတော့အကိုတို့အားလုံးအခုအချိန်မှာတော့ကျွေးရောင်တွေအကုန်လုံးဆင်းပြီးသွားပြီအားလုံးလည်းဟောပြောဝက်တွေပြီးသွားပြီနောက်တစ်ခုသမားနဲ့လူသမားတို့အခြေခံဖွဲ့စည်းတဲ့ပါတီဖြစ်တဲ့အတွက်ကြောင့်မလို့အကိုတို့တော်တော်များများအကိုတို့စီယုံရေးဆင်းတဲ့နေရာမှာဟောပြောဝက်တွေတွားတဲ့နေရာမှာလူလူတော်တော်လေးတက်ပါတယ်အကိုတို့ပါတီအနေနဲ့အားကောင်းတယ်ဆိုတော့အကိုတို့ပါတီကြီး၃ခုပဲပေါ့လေလောလောဆယ်ကတော့ NLD ပါတီရှိမယ်တိုင်းသားစီလိုညူညူပါတီရှိမယ်ကြံ့ခိုင်ဖွံ့ဖြိုးပါတီရှိမယ်အကိုတို့ပါတီလည်းအကောက်ပါလေကော့ညောင်လေးပင်မှာရွေးကောက်ပွဲကြီးနီးလေပြည်သူတွေရဲ့ထောက်ခံမှုရလေဖြစ်နေတဲ့ပါတီကတော့ NLD ပါညောင်လေးပင်မှာ NLD ပါတီရဲ့မဲဆွယ်လှုပ်ရှားမှုတွေဆိုရင်လူလူပါဝင်မှုပုံများပြီးတခြားပါတီတွေရဲ့လှုပ်ရှားမှုတွေမှာတော့ပြည်သူတွေသိမ့်မပါကြဘူးလို့ဒေသခံပြည်သူတအုပ်ကသူ့အမြင်ကိုပြောပြပါတယ်များသောအဖြစ်အရတော့ဒီညောင်လေးပြည်မျိုးနယ်မှာတော့ NLD ပါတီအားကောင်းဆုံးလို့ပြောလို့ရပါတယ်တခြားပါတီတွေအခြားပါတီတွေအခြေအနေကတော့ဟိုတို့လူဟောင်းနေနဲ့ဟိုတို့ပါတီဝင်နေနဲ့ပဲလှုပ်ရှားတာတွေ့တယ်ပြည်သူလူလူတိတ်ပါဝင်လာမှုလှုပ်ရှားမှုတွေတိတ်ရှိပြည်သူထောက်ခံမှုများနေပေမဲ့ရွေးကောက်ပွဲနေ့မှာတစိမ့်တုံးနေကြောင်ပယ်မဲမဖြစ်ခဲ့ဘူးဆိုမှညာနှုံးပြည့်အနိုင်ရမှာပါလို့ညောင်လေးပင်မျိုး NLD အောင်နိုင်ဥက္ကဋ္ဌယူဆထားပါတယ်။အခုတော့တိုင်းလွတ်တော်ကိုယ်စားလှယ်လောင်းနေရအတွက်စံခိုင်ရေးနဲ့အပြိုင်စူးစမ်းနေတယ်လို့လည်းဆိုပါတယ်။ဒီဘောက်ပဲနီးတာလေးပို့ပြီးတော့ဟိုလာပေါ့ဒီပြည်သူတွေကလည်းစိတ်ဝင်စားကြတယ်အဓိကဘာဖြစ်နေလဲဆိုလို့ရှိရင်ဒီမဲပီးနီးနဲ့ပတ်သက်လို့ပေါ့လေဒေဇီရိုးနဲ့မဲပီးကောင်သူဆွေးနေကြတယ်ဒီချက်လေးလေးရှိပါတယ်အဲ့တော့ကျွန်တော်တို့ကသက်ဆိုင်ရာကော်မရှင်တွေကနေပြီးတော့ဒေဇီရိုးနဲ့မဲပီးတဲ့နေရာမှာဟိုဒေဇီတုံးလာမှီုံစိတ်တော်လို့ဘာလို့ဖြစ်အောင်လုပ်ပေးနိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပါတီနဲ့လာလာအောင်လို့ကျွန်တော်ပြောရမှာပဲမဲဒီတာမဟုတ်ခဲ့လို့ရှိရင်တော့ရန်နုံးကြီးတော်တော်များများတော့ NLD ရနိုင်တယ်လို့တော့ကျွန်တော်ယူဆပါတယ်ညောင်လေးပင်မြို့မှာမဲပေးခွင့်ရှိသူ3,400ကျော်ရှိပြီးမဲယုံပေါင်း142ယုံထရှိမှာဖြစ်ပါတယ်